ကျေးဇူးအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။အပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့ MRTV Travel ရဲ့ခီးသွွားထိုင်ရာ၏အစီအစဉ်ကနေနှုတ်ဆက်လိုက်ပါရစေ။ MRTV Travel ဆိုတာကတော့မြန်မာနိုင်ငံအတွင်းမှာရှိတဲ့ခီးသွွားအရင်းမြစ်တွေနဲ့အဲ့ဒါတွေနဲ့သက်ဆိုင်တဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုရွေးချယ်တက်ဆက်ပေးနေတာပါ။များရှင်အခုကာလကတော့ပြည်သက်တွေလည်းသိတဲ့အတိုင်းပဲ COVID-19 ကမ္ဘာကပ်ရောဂါရဲ့အနေနဲ့ရင်ဆိုင်ကြုံတွေ့နေရခြင်းဖြစ်ပါတယ်။အဲ့ဒီအတွက်ကိုလည်းပြည်သက်တွေအနေနဲ့တကိုယ်ရေးချမ်းမာရည်လျော်ညီတဲ့အမှုကျင့်ခေါင်းတွေနဲ့အတူတကွလိုက်နာကျင့်ကြံနေထိုင်ကြပါလို့တိုက်တွန်းချင်ပါတယ်။ပြီးတော့လည်းအခုကာလကလူစုလူဝေးပြုလုပ်တာတွေခီးသွွားလာတာတွေကိုနည်းနည်းများတော့ကန့်သတ်ထားတာပေါ့နော်။ဒါကြောင့်မလို့ MRTV Traveler အဖွဲ့အနေနဲ့လည်းဒီကာလအတွင်းမှာခီးတွေဘာတွေမသွားကြဘဲနဲ့ဟိုရင်းရသွားခဲ့တဲ့ခီးစဉ်တွေရမှာပြည်သက်တွေအကြိုက်ဖြစ်စေမဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုခီးသွွားထိုင်ရာတွေအစီအစဉ်တွေနဲ့ပြန်လည်ရွေးချယ်တက်ဆက်ပေးသွားမှာပါ။အခုဒီတစ်ပိုင်းမှာဆိုရင်လေမြန်မာနိုင်ငံထင်ရှားကျော်ကြားတဲ့သမိုင်းဝင်တကူးကြီးဖျားစီတီအကြောင်းကိုပရိသတ်တွေကုသိုလ်ယူလေ့လာဖွမျှော်နိုင်မှုအတွက်တင်ဆက်ပေးချင်ပါတယ်မအုပ်ဆုံးအနေနဲ့ခီးသွွားထိုင်ရာဒီအစီအစဉ်ကနေတင်ဆက်ပေးမှာကတော့ဗကိုးတိုင်းဒေသကြီးပြည်မြို့ရဲ့ထင်ရှားကျော်ကြားတဲ့ဖျားစစ်တီတွေဖြစ်တဲ့ရွှေစံတော်ဖျားနဲ့ဆယ်တကြီးဖျားတို့ကိုတင်ဆက်ပေးစင်ပါတယ်။ဒီဖျားနှစ်စုကပြည်မြို့ရဲ့မြို့လေကောင်မှာရှိပြီးတော့ပြည်တွင်းပြည်ပခီးသွွားဧည့်သည်တွေအနေနဲ့ပြည်ကိုရောက်ပြီဆိုရင်မဖြစ်မနေသွားရောက်လေ့လာဖူးမြော်ကြတဲ့ဖျားတွေပဲဖြစ်ပါတယ်။ကျမတို့တွေတူတူလေ့လာဖူးမြော်ကြရအောင်ပါ။ကျမတို့ခုလာရောက်ဖူးမြော်ကြတဲ့ဒီရွှေစံတော်ဘုရားကြီးอ่ะဆိုရင်တော့ပြည်မျိုးရဲ့မျိုးလေကောင်မှရှိပြီးတော့မြန်မာနိုင်ငံမှာဆိုရင်လည်းထင်ရှားတဲ့ခင်ရဘုရားတစ်စုလည်းဖြစ်ပါတယ်။ဒီဘုရားကြီးကိုတော့ဒါကုံတယ်ညီနောင်နှစ်ဦးဖြစ်တဲ့အစ်စီကနဲ့ဖလိကညီနောင်နှစ်ဦးတို့อ่ะဆိုရင်မြတ်စွာဘုရားရှင်ရဲ့စံတော်လေးစုနဲ့တကွာဒါပွင့်တော်မူခဲ့ပြီးဖြစ်တဲ့ဘုရားရှင်လေးစုတွေရဲ့တက်တော်မူတော်တွေထာပနာထားပြီးတော့မှတည်ထားဖို့ဝယ်ခဲ့တယ်လို့သိရပါတယ်။ဖျားကြီးကတော့ရွှေရောင်တဝင်းဝင်းနဲ့ဖူးမြော်မြင်တွေ့ရတာဆိုရင်တော့တကယ်ကိုကြည်ညိုသက်သက်စရာကောင်းလာပါတယ်။ကျွန်တော်တို့ခုဖူးမြော်မြင်တွေ့ရတဲ့အခါမှာဆိုရင်တော့ဒါရွှေစံတော်ဖျားကြီးရဲ့ထူးခြားချက်လို့ပြောလို့ရတယ်ရှင်။အဲ့ဒါကဘာလဲဆိုတော့ထီတော်ကနှစ်ထပ်ဖြစ်နေပါတယ်။ဒါပထမထီတော်ကတော့အင်းဝါပြင်းမင်းကောင်နဲ့ဟန္တာဝရီမင်းဒါရာဇာဒရစ်တို့ကဒီရက်ဒေတာမှာစစ်ပြေငင်းခဲ့ကြလို့ဒါငင်းကြရင်အထိမ့်မတ်နေတဲ့မွန်ထီတော်ကိုတင်လူပူဇော်ခဲ့ကြပါတယ်။ဒါအလောင်းမင်းတရားလက်ထက်ရောက်တဲ့အခါမှာဆိုရင်တော့ဘုရားကြီးကိုပြန်လဲပြုပြင်မုံမှန်တဲ့အခါမှာဆိုရင်တဲ့အဲရခင်ရှိပေတာထီတော်အတာငင်းငယ်ရင်အထိတ်အမှတ်ဖြစ်တဲ့အတွက်အဲ့ဒီထီတော်ကိုမဖယ်ရှားတော့ပဲနဲ့အဲနောက်ထပ်ဒါဆင့်ပြီးတော့မြမထီတော်ကိုတင်လူပူဇော်ခဲ့ကြလို့ထီတော်ကနှစ်ထပ်ဖြစ်နေရခြင်းဖြစ်တယ်လို့သိရတယ်ရှင်ဇမုံလာဇန်73ရက်နေ့ဆိုရင်ဒါနှစ်စဉ်73ရက်နေ့မှာဗျာနှစ်ဒီမှာဆိုရင်ဒီရင်မြင်တော်ဦးသုံးမှတ်ပတ်ပြီးတော့ပူဇော်ပါတယ်ဟုတ်ကဲ့သုံးနှစ်တစ်ချိန်ကိုတော့ကျွန်တော်မျိုးရင်းကို
โอ้ยิงการีโยชิมะการีเนี่ยโอ้เล่เลยบุโซบาโอเคบาไอ้หูนับเพิ่มมาได้แต่พี่ตากินหมดเลยแต่ไม่เสร็จได้ไหมไม่เสร็จได้เสร็จเราเนี่ยโอ้ผู้มีอันดีบุโซยินได้แต่เนี่ยมามาจะเจมส์จะเจมส์มาผู้มีอันดีมาเจมส์จะทำโม่ทำโม่ละจะสติยันสติยันนี่ยันนี่งานอะไรครับคุณรู้ว่าดิวไม่เสร็จเรายาวแล้วนะทำโม่ละจะสติยันนี่ยันนี่งานอะไรดิวยาวด้วยด้วยจำโม่รู้ไอ้ที่เทียมันเนี่ยนี่เสียงจะทำโม่ละจะสติยันนี่ยันนี่งานอะไรมาดิสวดอะไรกูเพื่อมาเลยเพื่อมีเรามาเพื่อเรามาเนี่ยนี่ยากูไหนมาจะขับยานไปเลยทำประโยชน์เนี่ยนี่ฮะฮะยากูไหนไอ้เย็บไปพูดเลยยาได้บ่เนาะอ่าส่วนนอกเดี๋ยวนี้เราไม่ยาหรอกเดี๋ยวนี้เราไม่ฮะဒီရတဲ့လောက်ဆိုရင်ရွှေစံတော်ဖျားမှာကျင်းမပြုတ်လို့တဲ့ညာရိုးပူဇော်ဝဲဆိုတာကမြန်မာတနိုင်ငံလုံးမှာအဲ့နေရာတနေရာထဲမှာပဲကျင်းမပြုတ်လို့တယ်လို့လည်းသိရပါတယ်။အဲ့ဒီပွဲတော်ကျင်းမနေတဲ့အခါမျိုးမှာမြန်မာနိုင်ငံအနှံ့ပြားကလာရောက်ကြတဲ့ဖျားဘူးဧည့်သည်တွေရောနိုင်ငံသားသားခီးသွွားဧည့်သည်တွေရောလာရောက်ကြပြီးတော့အစီကားတိုင်းမိုက်စာကျင်းမပြုတ်လို့ကြတာပါ။အဲ့ဒီပွဲတော်ကိုတော့နှစ်စဉ်တဘူရဲလာမှာကျင်းမပြုတ်လို့တယ်လို့လည်းသိရပါတယ်။ပြည်ကများရှင်အခုဆိုရင်ကျမတို့တွေကရွှေစံတော်ဘုရားကိုလည်းဖူးမြော်ပြီးပြီဆိုတော့ဒီပြည်မျိုးရဲ့နောက်ထပ်အထင်ကြီးဘုရားတစ်ဆုဖြစ်တဲ့ဆယ်ရက်ကြီးဘုရားကိုလည်းသွားရောက်ဖူးမြော်ပါအောင်မယ်ဆယ်ရက်ကြီးဘုရားကတော့ကျမတို့ရွှေစံတော်ဘုရားရဲ့အရှိတ်ဆောင်းနှန်းနေပြီးတော့သွားကြရမှာပါဟုတ်ဖျားရတော်လေးကိုကြည့်နေသက်ပဲဆရာကောင်းတယ်နော်ဟုတ်ပါတယ်နော်နော်မြင်ရလဲအမြင်နော်မြင်က93နော်မြင်ခုနလမှာပီရပြီ130ဆယ်တတိပြရဲ့ဒီရကျဆိုရင်ဒီဆယ်တတိဖျားကအခုကိတုံဝါလို့ကျွန်တော်တန်ကူကွန်ကရစ်တွေနဲ့ဘီလန့်ပြပါကြောင့်ဒီလိုတဲတာမဟုတ်ပါဘူးအုတ်တွေနဲ့အုတ်တစ်ချက်ချင်းနေစီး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 ပြီးတော့မှတော့တဲလာတဲ့ဖျားကြီးဖြစ်ပါတယ်ရုပ်ဘွားတော်မြတ်ကြီးကိုလည်းအမိုးအကာဘလို့မှလည်းလို့မရပါဘူးနှင်းဆက်ဆက်လဲဆရာတော်တန်ဃာတော်ကြီးကအစပါနော်ဟုတ်အကုန်လုံးကြိုးစားခဲ့ရတယ်ဘလို့မှဒီအမိုးကောင်လုံးလို့မရခဲ့ပါဘူးဒီဖျားကြီးရတာအထူးခြားဆုံးအကြောင်းရပါတယ်ပြည်သူများရှင်ရွှေစံတော်စီတော်မြတ်ကြီးကိုဖူးမြော်ပြီးပြီဆိုရင်အဲ့ဒီအနီးနားမှာရှိပြီးတော့ဖျားကြီးရဲ့အရှိတ်ဘက်ဇောင်းတန်းကနေသွားမယ်ဆိုရင်အလွယ်တကူရောက်နိုင်တဲ့ဖျားကြီးကတော့ဆယ်တကြီးဖျားပါဒီဆယ်တကြီးဖျားဆိုရင်လည်းမြန်မာနိုင်ငံထင်ရှားကျော်ကြတဲ့ဖျားကြီးတွေမှာတဆူပါဝင်ဖြစ်ပါတယ်ဖျားရိုတိဆောက်ခဲ့တဲ့အချိန်ဟာ10နှစ်ကြာသလိုအဲ့လိုတိဆောက်ခဲ့တဲ့အခါမှာဆိုရင်လေဌာပနာဆယ်တက်ထားပြီးတိထားကိုးကွယ်ခဲ့တာဖြစ်လို့ဆယ်တက်ကြီးဖျားလို့ဘွဲတော်တင်တာလည်းဖြစ်ပါတယ်အခုအချိန်မှာဆိုရင်တော့ဖျားရိုတဲထားခဲ့တဲ့သက်တမ်းကလည်းနှစ်ပေါင်း100ကျော်ရှိနေပါပြီကျွန်တော်လေးလာသိရှိရတဲ့သမိုင်းထောက်ထားတွေရဆိုရင်တော့ဒုရဘောင်မင်းကြီးကရွှေစံတော်ဖျားကိုလာရောက်ပူမြော်တဲ့အခါမှာဆိုရင်ဒီနေရာမှာဆင်ချီတန်မြင်းချီတန်တွေရှိခဲ့တယ်လို့သိရပါတယ်ဒါဒုဒ္ဓမင်းကြီးနေရဆံပြီးတဲ့အခါမှာတော့သူ့ရဲ့သားတော်နှစ်ပါးဒီဆင်ချီတိုင်းမြင်းချီတိုင်းတွေမှာဇေဒီတဆူစီကိုတိထားကိုွက်ခဲ့တယ်လို့သိရတယ်ရှင်အချိန်ကာလတွေကြာလာတဲ့အခါမှာတော့အဲ့ဒီဇေဒီနှစ်စုကပျက်စီးယိုယွင်းမှုတွေဖြစ်လာပြီးတော့ဒါမြန်မာတက်ကြတဲ့1251ခုနှစ်မှာတော့ဆယ်ရက်ကြီးအကြောင်းဆရာတော့အရှင်တေဇဝန္တအနေဦးဆောင်ပြီးတော့ရှိပြီသားဇေဒီနှစ်စုကိုမှထာပနာပြီးတော့ဒီဆယ်ရက်ကြီးဘုရားကိုတိထားကိုွက်ခဲ့တယ်လို့သိရပါတယ်ဟဲ့လေ။ဦးကြီးကလည်းဗာဒီပါလို့ဦးကြီးကလည်းပြန်မြင့်ကြံကြလည်းပဲဦးရ။ကျောင်းဦးပေါင်းကစုံလင်းသွားပါရှိတတ်ကြ။အာကြီးရဲ့ဒီနေ့ကလည်းပါရှိလာဖြစ်။အခုအချိန်ကဒါမနက်တနိုင်ခွဲဝန်းကျင်လောက်ရှိနေပါပြီ။ဒီနေရာလေးကတော့ဒီမှာရှိတဲ့ဒေသခံတွေကဒါဟိုးရင်တော့ဆိုရင်မိကွက်ဈေးလို့ခေါ်ကြတာရှင့်။